ဟုတ်ပါဘူးအခုလည်းဒီမှာနားပါတပည့်လက်လက်ပါတော့ကောင်းပြီအခုကဥစဉ်တော့ဒီလိုပါဆရာမကြီးဒီမှာအေးစင်းနားပါမသွားခင်လေးမှာဟိုနှစ်ဖက်ကြားလို့ရှိရင်တပည့်တော်တွေကျန်းစာကြီးနဲ့တခုတော့ကိုယ်မေးချင်တာဆရာမကြီးဥစဉ်အခုကျမ်းမပါပဲပြောနေရတဲ့လူဆိုတော့လीဆရာမကြီးကကျမ်းချက်တပည့်တော်ဆရာမကြီးအစွဲနဲ့ဆရာမကြီးအဲ့ဒီကအမှန်လို့ထင်ပြီးပြောနေသမျှဥစဉ်အခုမေးတယ်ဆရာမကြီးမသိကမှဘာလ
အဲ့ ဒොරဘန် ဖြစ်သွားတယ်အင်္ဂါ 9 ပါးရှိတယ်အဲ့တော့သရဂမ္မနဲ့သရဂမ္မအဲ့သူ့ရဲ့အင်္ဂါတွေရှိတယ်ပို့ပြီးတော့သူ့ရဲ့စွန့်လွတ်မှုသူ့ရဲ့အရိယာဖြစ်သွားတယ်ဓမ္မမဟုတ်ဘယ်တော့မှမပြောင်းလဲတော့တဲ့ယုံကြည်မှုပေါ့တတ္တာအားပြည့်စုံသွားတဲ့သူရဲ့အချက်ကဘုရားဘာသာမှာခုနှစ်ချက်ရှိတယ်အဲ့အဲ့လိုပဲဆ्याम မကြီးမှလည်းခုနကဆံပြန်းနဲ့ရဟန်းနေပါရီကကြတော့အဲ့ဒါတွေမဟုတ်အဲ့ဒါတွေဆ्याम မကြီးအခုနကစိတ
ဘုရားရဲ့ဒါဟိုမဟုတ်ဘူးရမိုင်းအဲ့ဒါပဲလားအခုဦးစင်းဟာဆရာမကြီးရင်တွေ့ဦးရဘုရားဘာသာရေးနဲ့မတူလို့ဆရာမကြီးဖြစ်ခဲ့တဲ့ဘုရားဘာသာဘဝနဲ့လည်းမတူတော့ဘူးဆိုတော့ဦးစင်းပြောချင်တာအခုဆရာမကြီးရဲ့ခုနောက်ဆုံးအခြေဦးစင်းမေးကြည့်တော့အခုနာလိုပဲမိုင်းရင်လဲပြန်ထားမယ်အမားကိုဖျားသခင်ကြီးမှာလူဖြစ်တဲ့အတွက်မိုင်းဝင်ခန်းနေမယ်အဲ့အဲ့ဒါကိုပဲမမအဲ့အမားကိုပထမ
ကျန်းစာထဲမှာပါတယ်တီပန်းတီတော့နားကိုအေးလို့
ဟုတ်တယ်ဟုတ်တယ်ဒါဒီမဲ့ဒီဟုတ်စေဟုတ်စေဒါဒေဒီနဲ့ဖြတ်ပြောတယ်ဟုတ်တယ်တပည့်တော်မသိခြင်းသေးဘူးဘာလို့လဲဆိုတော့အဲ့တသရာဒေဒီဒီဘာကြီးတစ်ခုလုံးเนาะမဟုတ်ဘူးကဘာကြီးတစ်ခုလုံးကဲခြင်းရှင်ရဲ့အကြောင်းကိုဂခနာနာမသိပဲအရှင်ဘုရားလို့လုံးဟာလာဆွဲလမ်းပြီးတော့ဒါကြီးကိုပဲငါဟုတ်ပြီလို့ထင်နေတာကိုကမဟုတ်သေးတာငါပြည့်စုံပြီလို့ထင်နေတာကိုကမပြည့်စုံသေး
ကျားပြတိုင်းမှာဆရာမကြီးရဲ့ရှင်သန်ခြင်းစိတ်ဒီဥစဉ်ကကြလို့ပါအခုတည်တည်နေတဲ့နေသာဒုက္ခအနတ္တလက္ခဏာတွေတကယ်တည်လာမှာဆိုတာလေမရှိခြင်းသဘောရှိခြင်းသဘောတွေကိုညံနေနှောလိုက်တဲ့အခါမှာဆွဲစရာမရှိလို့တည်လဲဘာမှမလိုတော့ပါဘူးလို့ကောင်းကင်နိုင်ငံလည်းမလိုခြင်းတော့ပါဘူးဖျားသခင်လည်းအတူမနေလိုတော့ပါဘူးတကယ်တော့လေရှိတယ်လို့လည်းမယုံရဘူးမရှိဘူးလည်းမငင်းလို့တော့ပါဘူးအရေးကြီးတာကကို
ไอ้สิทธิ์ကလေးရဲ့ရွံ့မြောက်ခြင်းပါလဲဆိုတော့လူချင်းချင်းမလူချင်းချင်းကင်းသွားတာပါအဲ့ဒီစိတ်နဲ့နေနေတော့အခုစားနေတဲ့အာဟာရဘယ်အရာမှမမြဲဘူးဆိုတာသိပြီကိုယ်မှာမမြဲတဲ့စိတ်နဲ့နေတယ်ကိုယ့်ကိုယ်ဒုက္ခဆိုတဲ့အပင်မှန်းလဲမထားတော့ဘူးဆင်းရဲခြင်းဆိုတာလဲကြောက်တတ်တဲ့သူအတွက်ရှိပြီးတော့လုံနေတဲ့ဥစ္စာကဒုက္ခလဲမဟုတ်ဒုက္ခလဲမဟုတ်တဲ့ကိရိယာပဋ္ဌဆို
ပါရနေလဲဒုက္ခလို့မြင်တတ်တဲ့ဉာဏ်ရှိလာတဲ့ဘုရားကိုရှင်ဆရာတော်ကဆရာမကြီးနဲ့ပြောလို့ခုနကလို့ဖြစ်ကျော်တူပါတယ်ကိုကိုကိုတော်တော်ပန်တရာကံပြောတော့မဟုတ်ဖွဲ့ဘူးအခုပြောတဲ့ပုံမှာဒေါသနဲ့မဖြစ်အောင်နောက်ကြတော့ဆရာမကြီးနဲ့ပြောအခုပြောရင်အခုငြိမ့်နေတဲ့စိတ်ကိုရထားပါတယ်အာမင်ဆိုတော့ကိုကအခုပြောပြီအခုဒေါသထွက်နေပဲကြိုက်လိမ့်မယ်ဒါပေမဲ့ကိုယဉ်နေကငြိမ့်နေတ
ဆံငမ်းနှစ်တည်းရောနိုင်ရွတ်တော်အကုန်အနေဆုံးအချိန်၃၀လောက်ရှိပါလေကကလီဖြတ်ခဲ့အခုလဲဆက်ပြီးဆွေးနွေးပါမယ်ဒီနေရာမှာဘုရားကိုရင်ဆရာတော်အချိန်မှောင်သွားလို့ပါအလင်းထဲမှာပြောလို့ရရင်ပြောချင်ပါသေးတယ်ဒါပေမဲ့ဆရာမကြီးနဲ့နားစီခြင်းပေါ့အကုန်လုံးကိုရိုးလေးပြောရင်တော့တရားဟောနေတာပါဒီအတွက်ဝမ်းသာအားရနားထောင်ပြီးကြပါ ไอ้ตะคุละสิอ่ะญาณไม่ရှိလို့ဥစဉ်ကိုအချို့တော့ဘုရားဘာသာဆရာတွေအာဥက္ကကြီးอ่ะခရိယံအတွက်သာနာပြုနေတယ်လို့ပြောရင်လေဥစဉ်ကတော့သာနာပြုတဲ့လူအပ်ချက်အားနည်းချက်အားသာချက်တွေကိုမြင်နေတော့ကိုယ်ရင်ထဲမှာတော့ဘာမှမဖြစ်မယ်ဘုရားဘာသာကြီးခရိယံဖြစ်သွားမှာတော့ဝမ်းမနေပါဘူးသူ့အကြိုက်နဲ့သူ့ဇက်သူ့ကံနဲ့သူသွားတာပါအဲ့ဒီအတွက်လေအခုဆရာမကြီးခရိယံဖြစ်သွားလို့ဒေါသလည်းမထွက်ပါ
ကျမ်းမကန်ရတဲ့ဘဝအခုကျမ်းကန်ပြီးတော့ကျမ်းစုနေတဲ့ဘဝတွေကတော့ဆရာမကြီးကျမ်းမပါဘဲနဲ့ကိုမပြောနိုင်တော့ကျမ်းစုတယ်ဆိုစကားအတိကြပါအဲ့ဒီကျမ်းစုတဲ့ဆိုတာဒီကျမ်းကိုမှမလွတ်နိုင်ရ တန်ရာတော်မရှိတော့အဲ့ဒါတော့မပေါ့တော့တက္ကရာဒိဋ္ဌိနဲ့ငါလို့ထင်တယ်ဖျားသခင်ရှိနေတဲ့အတွက်ငါရှိနေတယ်အဲ့ဒါတက္ကရာဒိဋ္ဌိငါမသိခြင်းသေးဘူးဖျားရဲ့အလုပ်တွေလုံးအောင်မဲဆိုတာအဲ့ဒါတက္ကရာဒိဋ္ဌိလုတ်ကိုပေးရမှာအဲ့လိုပဲဟာပြီးရင်ပြတ်ကြရောငါကောင်းကင်နိုင်ငံသွားပြီဆိုရင်ပြတ်ပြီးလို့ထင်တာအုပ်စီတာဒိဋ္ဌိဒိဋ္ဌိသုံးပါးဟာဆရာမကြီးမအပြည့်ဝရှိတော့
ဘုရားဘာသာတွေအတွက်တာနာပြုအကောင်းဆုံးဖြစ်နေတဲ့ဟိုဒီကျမ်းစာကြီးอ่ะပေါ့လေယုတ္တတန်ရဲ့တကယ်ကိုမေတ္တာတော်ကြီးမားတယ်လူလူပြောနေရက်ဆက်စွာခရိယံဘာသာအနေနဲ့တာနာပြုခဲ့လीတော့ဘုရားဘာသာတွေအတွက်တော့အဆုံးရှုံးထင်မယ်ဦးစင်းကတော့သူတိလို့သူပြုခဲ့တဲ့စာဟာဒီကနေ့မှန်တယ်ဆိုပြီးတော့စွဲသွားဥပဒဏ်ကြီးသွားတာတွေဟာအားလုံးဟာဥပဒဏ်ဖြစ်နေသည်ဒိဋ္ဌိရှိနေပါဒိဋ္
ပြီးတော့ပင်မန်းနေမှာပဲအဲခုနကခန္ဓာ၅ပါးကို
Ubarane, Swenny, to Langha. Togare, my near my chip. She might not be a general. And that's what I'm doing. So if you're by, I don't know. I think I just have a bar number, Panagra. Just had Emma. Kabah, you to cool on Barbie and Papime, Barbie and Papime, who eat Hari Hadia. Come, Mamma, I was never a giant. You are okay. You are just after a mood. Just have Kabah, you tip it, Lammy, a John, I don't sass on you, Hari, a dread. Do my balloons. For all Paddy, I don't do jam, Mamma. Come, Mabby, a good banana. This is my ass. And so, oh, dear. เสียมาอีอ่อဥစဉ်ပြောသလိုပါပဲเสียมาอีပြောတာလေးကိုမှတ်သားပြီးတော့ကျန်နေတော့ခရီးရန်များဥစဉ်ဘက်ကမိုင်းလဲတောင်းမှန်ပါတယ်ဒါလိုပဲလာဆွေးနွေးမယ်သူတော့ဟိုအမြင်မတူလို့သဘောတရားမတူလို့သူတွေဝေးသွားတယ်လို့မထင်ပါနဲ့တကယ်တော့လေကောင်းငင်နိုင်ငံကိုမသိတဲ့သူကဘုရားကိုရှာနေတာပါတကယ်တော့လွတ်မြောက်ခြင်းအစ်ဟာငရဲကိုဟိုဘုံတစ်ခုအနေနဲ့ပြရမှာဖြစ်တယ်လို့တလောကလုံးကောင်းငင်နိုင်ငံမှာဖြစ်န
ဒါဖျားရှိနေလို့ဦးဇင်းတော့ကြောက်ပုဂ္ဂိုလ်တတ္တဝါကင်းတဲ့သဘောအချောင်းချောင်းဖြစ်လာတဲ့အကျိုးတရားတွေအဝိဇ္ဇာဆိုရင်မသိလို့ဒီလိုတွေပြောနေတာအဲ့မသိမှုနဲ့ပင်မမှုကဘယ်လောက်များကြီးကျယ်လဲဆိုရင်ငါလို့ထင်သွားတာအဲ့တော့မသိခြင်းအချောင်းတရားကြောင့်ဖြစ်ပေါ်လာတဲ့ခံငါးပါးပေါ်မှာငါလို့မသိပဲဟောမဟုတ်ပဲပုဂ္ဂိုလ်တတ္တဝါကင်းတဲ့သဘောဩတိုက်ဆိုင်မှုတွေပဲအခုလဲစက္က
ကျန်းစာရဲမှာနေရာမှာဖြစ်ပြီးတော့ဝန်သားတယ်ဖြစ်သွားရင်ကောင်းတာပေါ့ဖြစ်ချင်ပါတယ်ဒါပေမဲ့လေဖျားရကြွေးတွေ့နေတယ်တကယ်ငြိမ့်သက်ချင်းရနေတဲ့သူပါမငြိမ့်သက်လို့အလုပ်တွေလုပ်အမှုတွေရှုံနေတာအဲ့အလုပ်တဲ့အမှုတွေမှာလွတ်နေတဲ့စိတ်ကဓမ္မအစစ်ပါဒါလဲဆိုတော့မဆွဲလို့ဥပဒေကင်းတဲ့လူကလုပ်ရင်းနဲ့လွတ်မြောက်နေတယ် အဲ့လွတ်တယ်ဆိုဘာသာကပြောလို့မဟုတ်ဘဲနဲ့သူ့ရဲ့အမှုရာအနေတိုင်းအမှုချင်းတဲ့ပုံစံကပြောင်းလဲလာပါလိမ့်မယ်အဲ့ဒီသူကလည်းတဖြည်းဖြည်းတည်တာလာတယ်အဲ့ခုနအစွဲကြီးရဲ့သူကလည်းတဖြည်းအစွဲရဲ့အတိုင်းပဲသွားကြတာပါဦးဇင်းကြီးဆရာဒေါက်တာတမောင်ထွန်းကိုအဲ့လိုမေးချင်ပါသေးတယ်သွားဖို့လဲစိတ်ကူးပါတယ်ဟိုမှနေ့ကဒေါက်တာတမောင်နဲ့ဟိုတော်တော်ကဖုန်းရအောင်လိုင်းသားမနေတယ်ဖုန
အဲဟာရစားသုံးရမယ်အချိန်နဲ့ရောက်တော့ပါပြီဓမ္မမိတ်ဆွေအနေနဲ့အခုရလောက်အဲ စနေနဲ့တနင်္ဂနွေနေ့ရဲ့အမအမှန်လေးတွေဥစဉ်သိကျင်တာအဲ့ဒါမို့လို့စနေနဲ့တနင်္ဂနွေဘာမှလည်းဘာမှလည်းဂျီယောဝါနဲ့ခုနပြောတာဘလောက်စိတ်ဝင်စားဖို့ကောင်းလဲဆရာမကြီးကကြမ်းကြက်တစ်ချက်ကိုပြလိုက်တယ်ဖတ်ပြရင်အားလုံးတို့လည်းကောင်းပါပါဆိုတော့ဟိုခရီးယန်သာနာပြုနေလဲဗုဒ္ဓဂုဏ်ကြီးကလှုပ်ပေးခြင်းပါတယ်ဥစဉ်နေနဲ့တော့ဆရာမကြီးပြောရဲ့နားထောင်ပြီးတော့ခေါင်းငယ်နိုင်ငံ
ဒီလာသမารီပါခုနလိုဟိုတမိန်ကျွလို့ရှက်ထားမဟုတ်ပါဘူးမှန်ပါခုနအဲ့လိုအခုတော့ဓမ္မမိတ်ဆွေတွေတည်အောင်ပြောရအောင်နော်ဆက်လက်ပြီးတော့လည်းနောက်ရမြပြောကြမှာဖြစ်ပြီးတော့အခုလိုအချိန်မိုင်းအပြင်ဦးဇင်းတော်လည်း 15 မိနစ်ကလေးကိုပြီးအောင်ပြောကြရင်ဆရာမကြီးနဲ့ကဲနောက်ဆုံးနှုတ်ဆက်လိုက်ပါအောင်အားလုံးကိုဖျားရှင်ကောင်းကြီးအာမင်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 